ဆစီလလလေးမောဘူးတဲ့ဘူးတဲ့အိုးအိုးအိုးတနာရီကျွန်းဖြစ်ဖို့အတွက်ငါဘူးတဲ့ဘူးတဲ့အိုးအိုးအိုးဘူးကောင်းနဲ့နှကောင်းကြီးအကိုမြုပ်ရဲဘူးနော်ရှင့်ကိုရှင့်ကိုမြောက်ကပင့်ကသူဆိုမြောက်ကပင့်ကသူဆိုအမေမွေးကထလာတာတဏမျက်လာကြည့်အိမ်နဲ့တက်တော့ရုံပြောင်းတဲ့ချာချက်ကကြီးမပါဟိုကိလေးမြေမမြညာလက်ပါကြီးညာ80 plus မနေနိုင်ပါတင်းကုန်စလုံးအချစ်ပညာမဖြစ်ချင်တာကမင်းတို့မင်းတို့ဖို့ဖို့ဒီဖို့တိတ်နေတိတ်နေ feel တက်တာအားဒါမျိုးဆိုဘေးရမလဲငါစီဖက်ပါတာနှစ်ချက်ဖုန်းနဲ့အိမ်ရင်းအောင်မိုးရတာကြောက်ဆာရှာကွေးလိုခန္ဓာကိုယ်နဲ့ဦးလေးပါကောက်ငါညီလေးမနေနိုင်တော့ပစိုးလေးပါပေါ့ဖာရှိများပြီးချင်းနဲ့မတောင်း nice story ကမလောက်မိကောက်ချောင်းတဲ့ခန္ဓာကိုယ်ယူပါကိုသိခိုင်းပူစမလို့စိတ်ကြိုက်မိကျိုက်တဲ့လူဟန်မှာဝယ်ပြီးလိုက်မယ်အစဉ်ပြင်းရင်ဖူတာအိုမဒိတ်လိုက်ဖြဲဝီပြက်တက်မြတ်တို့ကဆက်မှုစာဆိုသိကြိုက်နာမချိုးစားခဲ့တာတနအီချုံဖြစ်ဖို့တလမှာရက်သုံးဆယ်တနအီချုံဖြစ်ဖို့မတော်တဲ့ရီမန်ချက်ကတနအီချုံဖြစ်ဖို့အမျိုးသားသူအားလုံးလည်းတနအီချုံဖြစ်ဖို့ Hey ပေါ်တင်ကိုဘူးနေမအိပ်ပါညမအိပ်ပါတော်တော်ထန်လို့ဘူးအတွေးထဲမှာကောင်းတယ်မစိတ်သာနာဘူးဒီတွင်ချင်တာဘူးဒီတွင်ချင်တာဘူးငယ်တော့မှသားလေးကြီးရင်ဘာလို့မလဲတဲ့ဖြေဖို့ကောင်းကြိုက်အရာရှိမဖြစ်ချင်မှနှာဘူးဖြစ်လာစေဖို့ကြောင်းဆိုင်ကောင်းတယ်မှတနာတွေလည်းဖြစ်ပါသေးတို့အောင်ခိုက်မာတန်ကတဲ့ကကြည့်တာမြန်မာဟုံးမဲ့ရေချိုးချောင်းရိုက်ဒီလိုဘူးချက်ကချမ်းသူတကလည်းခင်စားသွင်းပဲမော်စော်တကကဲပြီးတော့စီကတားတကထွားနေကဖင်တဲ့ဘိုအဲ့တော့ချစ်စရာသွင်းတဲ့ show ပြီးတော့နှစ်ပြာစင်မြေမျိုးငါတို့ဒီဆုံးလာပြီးဆုံးလိုက်ပြီး show တာဘေးရတင်တဲ့ oh ရောင်ရံလုံးကွင်းဆောင်ပါလုံးရင်ရေပိတ်နဲ့အကုန်ပြင်းတဲ့အောင်ပင်ပြီးထောင်မကတုံးပင်လာလာလာစကားကောင်းနေမြဘူးလောင်ကဖုံးတွင်းဖစ်ဖို့မှမြဲတဲ့ကြည့်တော့ဘူးပါဒီနဲ့မောင်ပါကုန်းစင်ရှုမဝပါကိတ်ထောင်ကြီးကပြတ်သက်ချောင်းတယ်ဒူးကပါတိတ်ချောင်းပြေးတာလက်ပြအောင်တွဲတွဲရက်တက်ကတည်းကဆန်ကမနဲ့ဖတ်တောင်းတယ်အဘူးတကပါတိတ်ခေါင်းလေးပါချက်မြဲအောင်တယ်နာမချိုးစားခဲ့တာတနအီချုံဖြစ်ဖို့တလမှာရက်သုံးဆယ်တနအီချုံဖြစ်ဖို့မတော်တဲ့ရီမန်ချက်ကတနအီချုံဖြစ်ဖို့အမျိုးသားသူအားလုံးလည်းတနအီချုံဖြစ်ဖို့Hey, hey, potting go boo. Nim a eight banya ma eight bato to ten lo boo. I tweet him a gong de ma say the sun na boo. He drinking na boo. He drinking na boo. Lama ne patat lu be ba mu ma say the say da. Ma yao lu internet ka package wet da. Sha down three di atay ma let tweet de ke cha. A tweet jong ma shi de soli ri ne chat sin ne ga za. Kisa be shang salina le brazil ya mu we. I chop on ne son tin sa quality ya ne. Tao tao tin tin yin yin le ti ko na na pom ma to ka cha. O su ra o su ra. Cha cha pom ma kho ra ha.စီရှင်းရဖြစ်အတွင်းငယ်မဝစ်တဲ့စော်လေးတွေအတွက်သူရဲခေါင်းကြီးငါမင်းချန်ဆက်အခုပါအခုပါအခုစီရဖို့တန်တနာရီချုံဖြစ်ဖို့ငါနဘာချိုးပါထိုးခံတနာရီချုံဖြစ်အထောက်အကပါချိုးရင်ပြောပါရှီကီလာဆိုလာဂျန်နီဖာလိုပန်နဆာလီနာဂိုမန်လာဖနက်ကဒီပါချိုးတဲ့ Oh yeah oh yeah yeah နာမချိုးစားခဲ့တာတနာရီချုံဖြစ်ဖို့တလမှာရက်သုံးဆယ်တနာရီချုံဖြစ်ဖို့မတော်တဲ့ရီမန်ချက်ကတနာရီချုံဖြစ်ဖို့အမျိုးသားသူအားလုံးလည်းတနာရီချုံဖြစ်ဖို့Hey, hey, potting go boo. Nima eba, nyama eba, toto tenlo boo. I tweet him a gong him a say the sa na boo. He drinchin na boo, he drinchin na boo. Maulin a thong, I made the thing a lin dia ba o. Chipan ga, pick a lead with lin dia ba o. Nyama home in normal lead in lin dia ba o. Echo yipa yin de ka in lin dia ba o. Yipa ga na kiyan bia ga lin dia ba o. Thong ta chaji, thong ta ba li lin dia ba o. Let the yin a bode chong li lin dia ba o. Bao nyao, a gong shu mu lin dia ba o. Oh.